ามนี้โซจิโลลาวเวปริตาเดตเนซาขอจาเรทูยูยากลักกาโซเลงูฮะนั่งกันจาลาวเวตมารีเนเชมจายนายชมบวยมชีเดเรสัญญงูยาชีทากะตูบาทาบิเมตุเยสัญญงาฮะปีเกเรซอนลากาจูบยาเคยาบาเรမြန်မာလက္ခဏာကကျင်းပတဲ့ WSC 2မှာအဓိကတွဲဆိုင်အဖြစ်ပိုလန်နိုင်ငံသားအာသာဆာလာတိုက်နဲ့ရှင်ပြိုင်ထိုးတက်ခဲ့ပြီးအမှတ်နဲ့ရှုံးနိုင်ခဲ့တာပါဆိုလင်းဦးအနေနဲ့ဆာလာတိုက်ကိုရှုံးကျွေးပြန်ဆက်နိုင်မဲ့ပွဲတစ်ပွဲကဩဂုတ်လ6ရက်နေ့မှာစောင့်ကြိုလို့နေပါတယ် TND တထုံလက်ဝဲကလပ်ကဦးဆောင်ကျင်းပမယ်မြန်မာလက်ဝဲမန္တလေးရန်ဘယ်လင်းကလပ်စစ်ဖိုက်ပွဲမှာအဓိကတွဲဆိုင်အဖြစ်ဆိုလင်းဦးနဲ့ပိုလန်နိုင်ငံသားအာသာဆာလာတိုက်တို့ထိုးတက်သွားမှာလည်းဖြစ်ပါတယ်ပရမတ်ပွဲကအမားတွေကိုပြန်လဲသုံးသပ်ပြီးအခုပွဲအတွက်အကောင်းဆုံးပြင်ဆင်ထားပါတယ်လို့သတင်းစာရှင်းလင်းပွဲမှာဆိုလင်းဦးကပြောခဲ့ပါတယ်အခုလိုမျိုးပေါ့နော်ဒီပွဲကိုပြန်ထိုးခွေးရတာကျွန်တော်ဝမ်းသာပါတယ်ပေါ့နော်။ဘာကြောင့်လဲဆိုတော့ကျွန်တော်ရှုံးသားနဲ့အတွက်ကျွန်တော်ရှုံးကျွေးအနေနဲ့ပြန်ဆောင်ခွေးရပေါ့နော်။ဒီပွဲကိုကျွန်တော်တိတိတတ်တာပေါ့နော်။အရင်ကဥစားဖြစ်မှာပဲကျွန်တော်အတွက်ပို့ပြီးတော့ဥစားဖြစ်တာပေါ့နော်။အဲဒါကြောင့်ကျွန်တော်အတွက်အဲခွေးရေးပဲပေါ့ပြောချင်ပါတယ်။ပြီးခဲ့တဲ့ပွဲတွေပေါ့နော်ပြန်ကြည့်ပြီးတော့အဲမှာပါလို့လေဗောနော်အဲ့ဒါတွေကိုကြည့်ပြီးတော့ကိုယ့်ကိုယ်ကိုသာတည်တည်ကြပြစံတပ်ပြီးတော့ဗောနော်ပြပြီးတော့ဟိုသူပြစ်စစ်ထားတာဗောဘယ်အားနဲ့ဘာအားနဲ့ချက်ရှိလဲဘာအသာချက်လို့လဲအဲ့ဒါတွေကိုတည်ကြပြလို့တော့ပြစ်စစ်ထားပါတယ်ဆုံးလုံးနဲ့ဒုတိယအကြိမ်ရှင်ပြိုင်ထိုးသက်မဲ့ပိုလန်နိုင်ငံသားအာသာဆာလာတိုက်ဟာဘီတိန် K1 Champion တဦးဖြစ်ပြီးမွေထိုင်းပွဲတွေကိုလည်းထိုးသက်ခဲ့ဘူးသူတဦးပါ Professional ကစားသမားဘဝပွဲ20ကြော်ထိုးသက်ခဲ့ပြီး18ပွဲအထိအနိုင်ရခဲ့သူလည်းဖြစ်ပါတယ် WSC 2မှာဆိုလင်းဦးကိုအမှတ်နဲ့အနိုင်ရပြီးလက်ဝဲပြိုင်သက်တွေအကြိုက်တွေးစေခဲ့တဲ့ကစားသမားတစ်ယောက်လည်းဖြစ်ပါတယ်မြန်မာလက်ဝဲမန္တလေးရန်ဘယ်လင်းကလပ်စစ်ဖိုက်ပွဲမှာအဓိကတွဲဆိုင်အဖြစ်ဆိုလင်းဦးနဲ့အာသာဆာလာတိုက်တို့တွဲဆိုင်အပါအဝင်တွဲဆိုင်ကိုဆိုင်ရှင်ပြိုင်ထိုးသက်သွားမှာလည်းဖြစ်ပါတယ်ပွဲစဉ်အားလုံးကိုမြမရိုးရလက်ဝဲစီကံအတိုင်းကျင်းပသွားမှာလည်းဖြစ်ပါတယ်မျိုးသက်တစ်လက်ဝဲသမားတွေရှားပါးနေတဲ့ပြဿနာကိုဖြေရှင်းနိုင်ဖို့ကောင်းပွဲကလွဲပြီးကြံတဲ့တွဲဆိုင်တွေကိုတော့မျိုးသက်သက်လဝိတ်သမားအချင်းချင်းထည့်ပေးထားတယ်လို့ TNT တထုံလဝိတ်ကလပ်ဥက္ကဋ္ဌဦးစိုးတန်းဝင်းကပြောကြားခဲ့ပါတယ်။လမ်းလာရှိတဲ့မျိုးသက်သက်တွေတုံထားတယ်။အဲ့လိုပဲဆွေလူနဲ့ဆလာတိုက်ကိုလည်းကိုပွဲအရန်ကောင်းတဲ့အတွက်ပြန်ပြီးတည်ဖြစ်တာပါဒီပွဲရော။တကယ်ဖြစ်တင်တာကတကယ်ရေကန်မြေကန်ရှိတဲ့နေရာတွေမှာလဝိတ်ကလပ်တွေမျိုးသက်သက်ကလပ်တွေပြန်ဖွင့်တင်တယ်။အခုဆိုရင်တထုံတို့ရေကန်မြေကန်ရန်ကောင်းတယ်။အမှတ်ကိုပြန်ဖွင့်ထားတယ်။တကယ်ရေကန်မြေကန်ကောင်းတဲ့ဦးရေဝတိုင်းတို့ရှိတယ်၊မန္တလေးတို့ရှိတယ်၊နောက်ပြီးတော့မုံမီနယ်ဘက်တခြားမြို့တွေရှိသေးတယ်။နောက်ချင်းမှလည်းရှိတယ်တကယ်ရေကန်မြန်ကောင်းတဲ့နေရာမှာဒီ UR Lowe ရုသတိကလပ်တွေအများကြီးဖွင့်နိုင်ရင်တော့နောက်ထပ်3နှစ်လောက်ဆိုရင်တော့ UR Lowe ဓမ္မတွေအများကြီးပေါ်ထွက်လာပြီးတော့လမ်းလာအများကြီးကောင်းတွေပေါ်ထွက်လာနိုင်တယ်မြန်မာလက်ဝဲမန္တလေးရန်ဘေးလင်းကလပ်စစ်ဖိုက်ပွဲကိုဩဂုတ်လ6ရက်နေ့မှာတိမ်ပြူလက်ဝဲအားကစားရုံမှာပြုလုပ်သွားမှာဖြစ်ပြီးတွဲဆိုင်အားလုံးကိုအလဲထိုးစနစ်နဲ့သာကျင်းပသွားမှာလည်းဖြစ်ပါတယ်